ပွဲအစမှာတော့အားလုံးတက်ညီလက်ညီနဲ့ပါဝင်ဆင်နွှဲလို့ပေါ့ပွဲလေလောက်လေရောက်ရောက်တချို့ကလည်းပြန်ကြပြီစက်ခုံပေါ်မှာကြံခဲ့တဲ့ကျွန်တော်တို့တွေကတော့ဘယ်ချိန်အိမ်ပြန်ရမလဲဆိုတော့လည်းမသိတော့ပါဘူးအိမ်ဆိုတာလည်းမရှိတော့ပါဘူးဗျာဖြစ်နိုင်နေဗျာ5မိနစ်လောက်လေးပဲဖြစ်ဖြစ်အိမ်ပြန်ရင်မိရဲ့မနက်ဆိုအမေကြော်ကျွေးနေကြထမင်းကြော်လေးလွန်းလို့ပါဗျာ